အားလုံးပဲမင်္ဂလာပါအွန်လိုင်းပဋ္ဌာန်းသင်တန်းမှအကျိုးဆုံးပါတယ်ဦးဇင်းက UK မှတည်တည်ပါသင်တန်းမစတင်ပြီတရားဣမူလပိုင်ရှင်အစစ်ဖြစ်တော်မူသောသုံးလောကထောထာအရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခူဥစ္စာကတော့ပါဤအရှင်ဘုရားယနေ့နေ့တရားနေတာလေးဆက်သွားကြရအောင်နောက်ဆုံးပိတ်အနှစ်ချုပ်တာပေးတဲ့အစားကြောင့်လေးပါရေရန်ဓမ္မအရဗ္ဗအကျဉ်းအကျဉ်းတရားကိုအာယုံပြုရဣအရဗ္ဗဆိုတာအာယုံပြု အရင်ပြပြရဲ့ဆိုတော့သူကပစ္စည်းတရားဖြစ်သွားနော်ပစ္စည်းတရားအကြောင်းတရားရေးရေးတဲ့မှာအကျဉ်းချင်းတရားတို့ဒီဥပ္ပဇံတိဖြစ်ကြအကုန်ဤဘာရင်ဖြစ်မှာလဲစိတ်တာစေတသိက်ကာတမှာစိတ်တွေစေတသိက်တွေဖြစ်ကြတယ်ဖြစ်လာတယ်ဆိုတော့သူကအကျိုးတရားပစ္စည်းဥပ္ပံတရားဒါကအကြောင်းဒါကအကျိုးဒါကပစ္စည်းဒီဘက်ကပစ္စည်းဥပ္ပံနော်ဒါကပစ္စည်းဥပ္ပံဒီဘက်ကပစ္စည်းသူအရင်ညတို့မပြောတော့ဘူးအကျဉ်းတရားတွေတွေ့ခုအာယုံပြပြီးတော့စိတ်တွေစေတသိက်တွေဖြစ်တယ်ဟဲ့တဲ့ တေညာတမအာရဘယေတမဥပ္ပယံဒီစိတ်တစီရိစီကာတမတိတိတမထူထူတရားတို့ဒီထူထူသာဘာလို့ပြောရလဲဆိုတော့အခုဒီဒီမှာပုံမှန်ရញ្ញန်လို့ပြောကြတဲ့တရားပဲရញ្ញန်တမအာရဘဆိုတဲ့ဟာကိုပြောတာပဲအဲ့ဒါတိတိပဲတိတိတမထူထူတရားတွေဟာတည်တန်တည်တန်တမနဲ့ထူထူတရားတို့အားထူတရားတို့အားဆိုဒီစိတ်လေးစိတ်သေးလေးကိုပြောတာအနောက်မှာတော့အာရမဏပစ္စေနာပစ္စယောအာရမဏပစ္စယတ္တိဖြစ်ခြေသူပြု၏ အခုတအားတော့ဘာလို့ဆိုလို့နေတာလဲဆိုတော့ဒီမှာအချင်းချင်းတရားဝအာယုံပြုပြီးတော့စိတ်၄စီတသိ၄ဖြစ်လာမယ်တဲ့အဲ့ဒါဆိုရင်ねဒီအာယုံပြုခံလိုက်ရတဲ့တရားလေးဟာခੁနာစိတ်၄စီတသိ၄ကိုတဲ့အာရမဏပစ္စည်းအတ္တိနဲ့ခြေစုပြုသွားမယ်။နော်ပုံမှာပြောခဲ့တဲ့ဟာလေအာလုံးဒါ၄ဂုံးပြန်ချုပ်ပစ်လိုက်။သူကသူက၄ဂုံးချုပ်ပစ်လိုက်တဲ့ညမှာသူမှရေကျက်ရှိတယ်။ဘာလို့ဆိုတော့ဒီစိတ်နဲ့ဒီစီတသိ၄မှာသူ့အာယုံနဲ့သူ့အာရမဏီကသူ့အာယုံနဲ့သူ့စိတ်နဲ့ပဲခြေစုပြုမယ်။နော်အမှအစင်းနဲ့ အမြင်စိတ်ကိုတရားအတန်နဲ့တရားကြာစိတ်ကိုဒါတို့ဒီမှာအနှံ့နဲ့တရားနှံစိတ်ကိုသူအာယုံနဲ့သူစိတ်နဲ့သူအာယုံနဲ့သူစိတ်နဲ့တို့ကျေစုပြုံနေမှာတခါတရားဖြစ်စင်နဲ့ပြန်သွားမယ်ဆိုရင်လည်းအဲဒီမှာအာယုံလတ်တိုက်တယ်ဒိငယ်နဲ့လတ်တိုက်တယ်အစင်းလတ်တိုက်တယ်အစင်းလတ်တိုက်တယ်ဆိုရင်ဒီမှာဆင်ခြင်းပဲအစင်းနဲ့တရားအစင်းရှိနေမှာဒီအစင်းကိုဒီမှာအစင်းကတော့တိမပြတ်သေးဘူးပေါ့လေအစင်းကိုသူဆင်ခြင်းနဲ့တရားအာယုံပဲသူအာယုံနဲ့တရားသူစိတ်နဲ့ ဒီဆင်းဟောမြင်း ਨੇ သူအာယုံ ਨੇ သူစိတ် ਨੇ ဒီအဆင်းဟောလက္ခဏာ ਨੇ သူအာယုံ ਨੇ သူစိတ် ਨੇ ဒီအဆင်းဟောပဲစုံစမ်းလိုက်တယ်ဒီအာယုံအဆင်း ਨੇ ဒီရစိတ် ਨੇ ဒီအဆင်းဟောဝှတ်တော်ဆုံးဖြတ်မြဲဒီရအာယုံ ਨੇ ဒီရစိတ် ਨੇ ဒီဆင်းဟောတွားပြီးတော့မှာအာယုံရအရာတော်ခံစားမြဲအဲကောင်းတာဆိုလောဘလောဘဖြစ်နေလောဘမကြိုက်ရင်ဒေါသအလိုမျိုးဖြစ်သွားလိမ့်မြဲအဲမှာဇောရဖြစ်သွားပြီဒီမှာလဲဒီအာယုံ ਨੇ သူအာယုံ ਨੇ ဒီရသူစိတ် ਨੇ ဒီမှာလဲသူအာယုံ ਨੇ နောက်ကတရားယုံသူစိတ် ਨੇ သူအာယုံ ਨੇ သူစိတ် ਨੇ အဲ့ရေရေဓမ္မအာရဘားရေရေဓမ္မအချင်းချင်းတရားကိုအာယုံပြုရေရေဓမ္မဥပ္ပေသံဒီစိတ်တွေဖြစ်ကြတယ်เนาะဒီစိတ်တွေလည်းဖြစ်ခြင်းဖြစ်မဲဒီစိတ်တွေလည်းဖြစ်ခြင်းဖြစ်မဲစိတ်တွေဖြစ်ကြတယ်အဲ့လိုဖြစ်ကြတဲ့အခါမှာတဲ့တိတိဓမ္မအဲ့ခုနအာယုံလေးတွေဟာဒီမအစင်းနဲ့ဖြစ်ခြင်းဖြစ်မဲဒါကဦးဇင်းအစင်းနဲ့နမူနာပေးလို့ပေါ့အ딴ဆိုရင်လည်းအ딴အ딴ကိုဆင်ခြင်းမဲလက်ခံမဲစုံစမ်းမဲအဆုံးဖြတ်မဲအ딴ကိုအရလာခံစားမဲဆိုဒါအ딴လေးဟာဒီကဆင်ခြင်းနဲ့ဒီကလက်ခံနဲ့စုံဖြတ်တဲ့ဒီကဇောတွေကိုသူ့အာယုံနဲ့သူ့စိတ်နဲ့ကျေစုပြုသွားတယ် စစ်ရပြစ်လိုက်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 နဲ့ကြောင်းနေတာဖြစ်တဲ့အတွက်ကြောင့်မို့စိတ်အမျိုးအစားတမျိုးတည်းကိုပုံတိမှတ်ထားလို့မရဘူး။ဒီအာယုံလေးပုံနဲ့ဒီစိတ်နဲ့ဒီအာယုံလေးကိုသိနေတဲ့အခိုက်အတန့်မှာဆိုရင်ဒီအာယုံလေးကဒီစိတ်ကိုကျေစုပြူသွားတယ်။ဟိုအာယုံလေးသတ်သိတယ်ဆိုရင်ဟိုအာယုံလေးကဒီစိတ်ကိုကျေစုပြူသွားမယ်။နော်အဲဒီမှာဒါဘာသာပြန်ပြတာဘာသာပြန်ပြထားပြပါတယ်။အချင်းချင်းတယောက်အာယုံပြူပြီးတော့ဖြစ်တယ်။ဥပမာအဖြစ် ATV ရှိတယ်။ ATV ရှိနေတဲ့အတန်းလန့်နဲ့မြင်စိတ်တွေပေါ်နေတယ်လေ။ တီဗီရအောင်မှာတဒင်းကိုကြည့်တယ်တဒင်းကိုကြည့်တဲ့မြေစိတ်ကတစိ့ပေါ့ဗျာအဲနာတော့တချင်းလာတယ်အတချင်းကိုလာတဲ့အခါကျတော့မြေစိတ်ကတစိ့အဲနာကရုပ်ရှင်ကားကိုကြည့်တယ်ရုပ်ရှင်ကားရုပ်ရှင်ကားမှာရီဇာရီပေါ်လာတယ်ရီဇာရီပေါ်လို့ယူသွားတယ်အဲဒါတစိ့ အရုပ်ချင်းကားထဲမှာငိုးစရာပေါ်လာတယ်เนาะဒါမိန်းသားနဲ့မိန်းသမီးနဲ့ကြွယ်လို့ငိုးစရာတွေပေါ်တယ်ငိုးတဲ့စိတ်အဲသူအာယုံနဲ့သူစိတ်သူအာယုံနဲ့သူစိတ်အဲ့လိုမျိုးအချင်းချင်းတရားတွေအာယုံပြုပြီးတော့စိတ်တွေဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အခါမှာခုနကအာယုံဖြစ်နေတဲ့တရားလေးတွေဟာတဲ့အဲခုနကစိတ်တွေကိုတဲ့အာရမဏပစ္စယတတ္တိနဲ့တွားပြီးဂျေဆုပြုနေတယ်တာကြောင့်မလို့စိတ်ဖြစ်တိုင်းဖြစ်တိုင်းမှာအာယုံနဲ့အကင်းလို့မရဘူးဖြစ်တဲ့အတော့ကြောင့်မလို့အခုစိတ်ကလည်းတောက်ချောက်အကြည့်ပဲဖြစ်လိုက်ပြလိုက်ဖြစ်နေတာဖြစ်တဲ့အတွက် အာရမဏပစ္စယပစ္စယတ္တိဖြင့်အမြဲတမ်းအာရုံလေးတွေအကျေစုပြုနေပါတယ်။ဒါဆိုရင်ပါရိတော်ပစ္စယနေတဲ့တာပါရိတော်ဒီမှာပြပါပြီ။အာရမဏပစ္စည်းတွေပြပါပြီ။အလုံးစုံတက္ကရမအပေါင်းယောကေအပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာအချမ်းသာချမ်းသာပေးရန်ကင်းဝွာကြပါစေ။နှလုံးစင်ဝင်ငြိမ်းအေးကြပါစေ။တရားထူးတရားမြတ်လင်းမြန်စွာရရှိကြ၍သူတပတ်သားတရားထူးရအောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။